မြေကြီးမှပြည်သက်များလုံးမဲ့မင်္ဂလာပါဇူလိုင်လ3ရက်နေ့မွန်လွဲ12နာရီမြေကြီးမှ news hour မြေကြီးမှသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ဆိုင်ခမ်းပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့လာရှိုးမြို့ပေါ်ရက်ွက်တက်မှာလက်နက်ကြီးကြီးကြားရောက်ပေါက်ကွဲတာကြောင့်ပြည်သူ9ဦးသေဆုံးတဲ့သတင်းရခိုင် ANP ပါတီမှတ်ပုံတင်ခွင့်စစ်ကောင်စီညင်းပယ်တဲ့သတင်းတော်လိုင်း3နှစ်တာကာလအတွင်း CDF KKG ရဲဘော်40ကျော်ကြာဆုံးတဲ့သတင်းစီဝါရေးပိတ်ဆို့တန်ခတ်မှုတွေနဲ့ပတ်သက်လို့နိုင်ငံတကာအတိုင်းအဝိုင်းကိုဖိအားပေးသွားမယ်လို့တာလီဘန်ပြောတဲ့သတင်းအပါအဝင်တခြားစိတ်ဝင်စားပွဲနဲ့အရေးကြီးသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ပေါ်အမှတ်1ရပ်ကွက်မှာလက်နက်ကြီးကြီးကြောက်ပောက်ကွဲတာကြောင့်ဒေသခံ9ဦးသေဆုံးသွားကြောင်းရန်ကုန်ခေတ်သစ်သတင်းဌာနကဖော်ပြလာပါတယ်။ဒီကနေ့မနက်4နာရီအချိန်လာရှိုးမြို့ပတ်ပတ်လည်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကစတင်တိုက်ခိုက်လာပြီးတဲ့နောက်လက်နက်ကြီးတွေနဲ့အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့ကြောင်းလာရှိုးမြို့အမှတ်1ရပ်ကွက်ဖြူဟာတာယာလမ်းတွင်းမှာလက်နက်ကြီးကြောက်ပောက်ကွဲခဲ့တာကြောင့်မိသားစုတစုတည်းကလူ9ဦးသေဆုံးသွားခဲ့ကြောင်းသိရှိရပါတယ်။တပ်ကပစ်နေတာကမင်းညကလေးကလက်နက်ကြီးတွေနဲ့တစ်ချိန်လုံးပစ်နေတာအိမ်တွေပါတုံနေဒီမနက်9နာရီလောက်လာရှိုး1ရပ်ကွက်တာယာလမ်းထဲမှာလက်နက်ကြီးကြီးကြတယ်မိသားစုတစုတည်းကလူ9ဦးတည်တယ်6ဦးလို့လည်းပြောတယ်ကျွန်တော်သိတာကတော့9ဦးတည်းပဲအခုတက်ထီတော့ပြစ်နေတော့မယ်လို့ဒေသခံပြည်သူတူကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောဆိုထားပါတယ်လာရှိုးမြို့ထဲမှာလူအသွားလာကျဲနေပြီးစစ်ဘေးရှောင်ဖို့ပြင်ဆင်နေကြကြောင်းစစ်တပ်ကလာရှိုးမြို့ပတ်ပတ်လည်ကိုလက်နက်ကြီးတွေမစ်ဆိုင်းတွေနဲ့ဆက်လက်ပစ်ခတ်နေစေဖြစ်ကြောင်းသိရပါတယ်ဒါအပြင်လာရှိုးတန်ရန်မိုင်းရဲလမ်းမှာကားသွားလာမရတော့ဘူးလို့သိရကြောင်းရန်ကုန်ခေတ်သစ်သတင်းဌာနကဖော်ပြထားပါတယ်ခင်ဗျာရခိုင်အင်အားကြီးပါတီတခုဖြစ်တဲ့ရခိုင်အမျိုးသားပါတီ ANP ရဲ့မှတ်ပုံတင်လျှောက်ထားချက်အပေါ်စစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကညှင်းပယ်လိုက်ကြောင်းဇူလိုင်လ1ရက်နေ့ညပိုင်းမှာထုတ်ပြန်ထားပါတယ်။ ANP ပါတီအနေနဲ့နိုင်ငံရေးပါတီတွေမှတ်ပုံတင်ခြင်းဥပဒေပုံမှန်9ပါးပြဋ္ဌာန်းချက်တွေနဲ့ညီညွတ်ခြင်းမရှိကြောင်းတွေ့ရှိရတာကြောင့်ညှင်းပယ်လိုက်တာဖြစ်တယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရခိုင်မျိုးသားပါတီ ALP ဟာစစ်ကောင်စီရဲ့အစ်စ်ပြဋ္ဌာန်းခဲ့တဲ့ပါတီမှတ်ပုံတင်ဥပဒေအရပါတီဆက်လက်တည်ထောင်မှတ်ပုံတင်ပေးဖို့ပြီးခဲ့တဲ့2023ခုနှစ်မတ်လကတည်းကရှောက်ထားခဲ့တာဖြစ်ပြီးတစ်နှစ်ကျော်အကြာမှာအခုလိုဆုံးဖြတ်ချက်ထွက်ပေါ်လာတာပါပါတီမှတ်ပုံတင်ဥပဒေပုံမှန်ခွန်မှာပုံမှန်ကွဲ9ခုရှိပြီးအဲ့ဒီအထဲမှာနိုင်ငံတော်ကလက်နက်ကင်ဆန့်ကျင်သည့်အဖွဲ့အစည်းသို့မဟုတ်အကြမ်းဖက်လုပ်ရက်ကျူးလွန်သည်ဟုနိုင်ငံတော်ကသတ်မှတ်သည့်အဖွဲ့အစည်းနှင့်ပုံကိုများသို့မဟုတ်မတရားအသိဖြင့်ကြီးညာခြင်းခံရသောအဖွဲ့အစည်းသို့မဟုတ်အဲ့ဒီအဖွဲ့အစည်းဝင်နေတဲ့ဓာတ်ရိုက်ဖြစ်စေတွယ်ဝိုက်၍ဖြစ်စေဆက်တွယ်အားပေးကူညီတဲ့အဖွဲ့အစည်းနဲ့နိုင်ငံခြားတိုင်းပြည်တစ်ခုခုကအထောက်ပံ့ရယူတုံးဆွဲခြင်းသို့မဟုတ်ဩဇာခံယူခြင်းပြုတဲ့အဖွဲ့အစည်းများရှောက်ထားခွင့်မရှိစေရဆိုတဲ့အချက်တွေလည်းပါဝင်ပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်လို့စစ်ကောင်စီကအသေးစိတ်ထုတ်ပြန်ထားတာမရှိသလိုပါတီကိုလည်းညှင်းပယ်ရတဲ့အကြောင်းရင်းအပေါ်တစုံတရာအတိပေးလာတာမရှိဘူးလို့ ARP ပါတီအထွေထွေအတွင်းရေးမှူးဦးခိုင်ပြည်စိုးကပြောပါတယ်ဒါပြင်အခုလိုညှင်းပယ်လိုက်တာဟာစစ်ကောင်စီအနေနဲ့နိုင်ငံရေးလမ်းကြောင်းကပိုပြီးတွေဖယ်သွားပုံရောက်ကြောင်းလဲသူကဝေဖန်လိုက်ပါတယ်စစ်ကောင်စီဟာနိုင်ငံရေးပါတီတွေမှတ်ပုံတင်ခြင်းဥပဒေကိုပြီးခဲ့တဲ့2023ခုနှစ်ဇန်နဝါရီလအတွင်းကပြဋ္ဌာန်းခဲ့ပြီးသူတို့ထံမှတ်ပုံပြန်မတင်ခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအပါအဝင်နိုင်ငံရေးပါတီ40ကိုလည်းဖျက်သိမ်းကြောင်းကြေညာထားပါတယ်။လက်ရှိမှာစစ်ကောင်စီကမှတ်ပုံတင်ခွင့်ပြုထားတဲ့နိုင်ငံရေးပါတီ49ခုရှိပြီးပယ်ဖျက်ထားတဲ့ပါတီ80အထိရှိလာပြီဖြစ်ကြောင်း UEC ရဲ့ထုတ်ပြန်ချက်အရသိရပါတယ်ခင်ဗျာ။စကိုင်းတိုင်းရွှေဘူမြို့နယ်အတွင်းဒေသခံတွေစိုက်ထားတဲ့စပားတွေကိုပြူစောထီအဖွဲ့ဝင်တွေကခိုးရိပ်နေတာကြောင့်ပြူစောထီတွေရဲ့အထိုင်စခန်းကိုနှစ်ရက်ဆက်ဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ကြောင်းရွှေဘူသားပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဇူလိုင်လ1ရက်နေ့မှာထုတ်ပြန်ပါတယ်။ရွှေဘူမြို့နယ်တီးလုံးကျေးရွာမှာပြူစောထီအထိုင်ချထားတဲ့နေရာကိုဇွန်လ30ရက်နေ့ည9:34မိနစ်အချိန်နဲ့8:20အချိန်တွေမှာတစ်ချိန်ဇူလိုင်လ1ရက်မနက်9:21မိနစ်မှာတစ်ချိန်စုစုပေါင်းဘုံသီး6လုံးချပြီးတိုက်ခိုက်ခဲ့တာဖြစ်ပါတယ်။သူတို့ပြူရွာတွေစီမံမနေခြင်းလို့အပြင်ထွက်ရှောင်ရင်းနှွေစပါးစိုက်ထားတဲ့လေယာတွေကိုရိတ်နေတာကိုလာတိုင်တဲ့အတွက်နောက်မလို့အောင်တိုက်ခိုက်ခဲ့တာပါလို့ရွှေဘူသားပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူကမျက်စိမှာကိုပြောပါတယ်။ပြူစောထီတွေအထိုင်ချထားတာကြောင့်တီလုံးနဲ့ပန်းရံကြီးရွာတွေမှာနေထိုင်လို့ခြင်းမရှိတဲ့ဒေသခံတွေဟာစစ်ဘေးရှောင်တင်းရင်စိုက်ထားတဲ့လေမြေတွေကိုပြူစောထီတွေကရိတ်သိမ်းနေတာကြောင့်မဖြစ်မနေတိုက်ခိုက်ခဲ့ရတာဖြစ်တယ်လို့ဆိုပါတယ်။တိုက်ခိုက်မှုတွင်ပြူစောထီတွေရဲ့တေဆုံးဒဏ်ရာရရှိမှုကိုစုံစမ်းလျက်ရှိနေပြီးသူတို့ထံကလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်မှုမှာကာကွယ်တပ်ဖွဲ့တွေဘက်ကအထူးကိမရှိစုခွာနိုင်ခဲ့တယ်လို့သိရပါတယ်။
အဒီတိုက်ခိုက်မှုကိုပြည်သူ့ကာကွယ်တပ်ဖွဲ့22ဖွဲ့ကပူးပေါင်းလုံဆောင်ခဲ့တာဖြစ်ကြောင်းသိရပါပါတယ်ခင်ဗျာ။တော်လိုင်း3နှစ်တာကာလအတွင်းရဲဘော်42ဦးကြာဆုံးခဲ့ကြောင်းချင်းကာကွယ်ရေးတပ်ဖွဲ့ကလေးကဘော်ဂံကော CDF KKG ဥက္ကဋ္ဌရဲ့ဇွဲလာတရက်နေ့မှာကြာရောက်ခဲ့တဲ့တပ်ဖွဲ့တီထောင်ခြင်း3နှစ်ပြည့်မိန်ကုန်းရသိရပါပါတယ်။တိုင်းပြည်နယ်လူမျိုးတွေရဲဘော်42ယောက်အသက်ပေးခဲ့ပြီးတိုက်ပွဲမှာဒဏ်ရာရရှိခဲ့တာကြောင့်ကိုလက်အင်ကမပြည့်စုံတဲ့ရဲဘော်အများအပြားရှိတယ်လို့တပ်ဖွဲ့3နှစ်မြောက်နေထူးနေမြတ်မှာအသက်ပေးကြဆုံးသွားရတဲ့ရဲဘော်တွေကိုကြံတပ်ဖွဲ့ဝင်တွေကအောက်မေ့တန်တာတဲ့နေ့ဖြစ်တယ်လို့ဖော်ပြလို့ကြောင်းမင်းကုန်းမှာပြောထားပါတယ်။ကလေးကဘော်ဂံကောဒေသအတွင်းမှာရှိတဲ့လူမျိုးဘာသာမတူညီကွဲပြားတဲ့တိုင်းသားညီကိုမောင်နှမများထံကပေါက်ဖွာလာတဲ့တော်လိုင်းရေးအဖွဲ့အစည်းဖြစ်ပြီးရီမန်းချက်တူတဲ့အဖွဲ့အစည်းတွေအပါအဝင်ပြည်သူလူထုနဲ့လက်တွဲပြီး Federal Democracy ပြည်ထောင်စုပေါ်ပေါက်တည်အထိစစ်ကောင်စီကိုတိုက်ထုတ်လျက်ရှိကြောင်းလဲဆိုပါတယ်။တိုက်ပွဲတွေကြားကအင်အားထပ်မံဖြည့်တင်တာလက်နက်ခဲယံတွေပုံမူတက်ဆင်တာစွမ်းဆောင်ရည်မြင့်တင်တာတွေကိုအဆက်မပြတ်ဆောင်ရွက်နေပြီးမြို့သိမ်းတိုက်ပွဲနဲ့စစ်ကောင်စီစခန်းတွေကိုထိုးစစ်ဆင်တိုက်ဖျက်ဖို့အဆင်သင့်ဖြစ်နေကြောင်းလဲအသိပေးထားပါတယ်။CDF KKG ဟာဆီယနာရှင်တော်လန်ရေး3နှစ်တာကာလအတွင်းချင်းမျိုးသားတက်ဦးတက်မတော် CNF CNA ရဲ့လမ်းညွန်ကုတ်ကဲမှုအောက်မှာစီးရေလှုပ်ရှားပြီး NUG လက်အောက်ခံအမှတ်1စစ်ဒေသကလေးခရိုင်ဂံကောခရိုင်တပ်ဖွဲ့တွေနဲ့အတူတိုက်ပွဲတွေဆင်နွှဲခဲ့တယ်လို့လက်ရှိမှာလည်းပူးပေါင်းတိုက်ပွဲဝင်လျက်ရှိတယ်လို့သိရပါတယ်။ပြည်သူတော်လန်ရေးအောင်မြင်ဖို့အလွန်နှီးဆက်ပြီးဖြစ်တာကြောင့်မြန်မာပြည်သူပြည်သားအားလုံးဆွဲမလျှော်ပဲရီမန်းချက်ပန်းတိုင်ရောက်တဲ့အချိန်ထိအတူလက်တွဲပြီးအောင်ပွဲတွေရရှိနိုင်ပါစေကြောင်းချင်းကာကွယ်ရေးတပ်ဖွဲ့ကလေးကဘော်ဂံကောတပ်ဖွဲ့ဥက္ကဋ္ဌကစုမုံကောင်တောင်းထားပါရခင်ဗျာ။စီးပွားရေးပိတ်ဆို့တန်ခတ်မှုတွေနဲ့ပတ်သက်လို့နိုင်ငံတကာအတိုင်းဝိုင်းကိုဖိအားပေးသွားမယ်လို့တာလီဘန်ပြောတဲ့နိုင်ငံတကာသတင်းကိုတင်ဆက်ပေးမှာပါ။တာလီဘန်အာဏာပိုင်တွေဟာကာတာနိုင်ငံဒိုဟာမြို့မှာကုလသမဂ္ဂအူဆောင်ပြုလုပ်တဲ့ဆွေးနွေးပွဲတစ်ခုကိုပထမဆုံးအကြိမ်တက်ရောက်ရင်းအာဖဂန်နစ္စတန်ဆိုင်ရာအထူးကိုယ်စားလှယ်နဲ့တွေ့ဆုံခဲ့ပြီးသူတို့အနေနဲ့စီးပွားရေးပိတ်ဆို့တန်ခတ်မှုတွေနဲ့ပတ်သက်လို့နိုင်ငံတကာအတိုင်းအဝန်းကိုဖိအားပေးသွားမယ်လို့ဇွန်လ10ရက်နေ့မှာပြောဆိုပါတယ်။နှစ်ရတာကြာမြင့်ခဲ့တဲ့အဲ့ဒီဆွေးနွေးပွဲဟာဇွန်လ30ရက်နေ့မှာစတင်ခဲ့ပြီးဒါဟာတစ်နှစ်ကျော်အတွင်းကာတာနိုင်ငံမှာကျင်းပတဲ့တတိယအကြိမ်မြောက်အာဖဂန်အရေးညီလာခံလည်းဖြစ်ပါတယ်။ဒါပေမဲ့ဒီဒီချင်းဆွေးနွေးပွဲမှာတော့2022ခုနှစ်ကအာဖဂန်နစ္စတန်မှာအာဏာရခဲ့တဲ့တာလီဘန်အာဏာပိုင်တွေကိုပထမဆုံးကြိမ်အနေနဲ့ထည့်သွင်းပါဝင်စေတာလည်းဖြစ်ပါတယ်။တာလီဘန်အစိုးရရဲ့ကိုယ်စားလှယ်အဖွဲ့အနေနဲ့ဇူလိုင်လ1ရက်အစည်းအဝေးတွေမှာဗန်နာရီနဲ့ဗန်လုံငန်းဆိုင်ရာတန်ခတ်ပိတ်ဆို့မှုတွေနဲ့အာဖဂန်နစ္စတန်စီးပွားရေးအပေါ်ကြားရောက်နေတဲ့စိန်ခေါ်မှုတွေနဲ့ပတ်သက်လို့ပြောဆိုသွားဖို့ရှိတယ်လို့တာလီဘန်တို့ရဲ့နိုင်ငံခြားရေးဝန်ကြီးဌာနအကြီးအကဲအရာရှိဇာကီဂျယ်လာလီကX အရင် Twitter Social Media Platform မှာရေးသားပါတယ်။သူရဲ့ထုတ်ပြန်မှုမတိုင်ခင်ဇွန်လ30ရက်ညနေပိုင်းမှာတော့တာလီဘန်ကိုယ်စားလှယ်အဖွဲ့ခေါင်းဆောင်ဖြစ်တဲ့တာလီဘန်ပြောရေးဆိုခွင့်ရှိသူဇာဘီဟူလာမူဂျာဟစ်ကကုလအရာရှိတွေနဲ့တန်တမန်အယောက်20ကျော်ကိုစကားပြောဆိုခဲ့ပြီးရုတ်တရက်ပြင်းထန်စွာပြောဆိုမှုတွေလုပ်ခဲ့ပါတယ်။တပတ်သက်တန်ခတ်ပိတ်ဆို့မှုတွေဗတ်ပေါင်းစုံတန်ခတ်ပိတ်ဆို့မှုတွေနဲ့သူတို့ကိုဘာကြောင့်အုပ်စုဖွဲ့တိုက်ခိုက်နေရတာလဲဆိုပြီးအာဖဂန်တွေကမေးနေကြပါပြီလို့မူဂျာဟစ်ကပြောပါတယ်။ပြည်ပကျူးကျော်ဝင်ရောက်မှုတွေနဲ့ဆွတ်ဖက်မှုတွေရဲ့ရလကြောင်ရာစုနဲ့ထက်ဝက်နီးပါးကြာစစ်ပွဲတွေမလုံခြုံမှုတွေဖြစ်ပြီးနောက်ပိုင်းလက်ရှိဆက်ရှိနေစေတန်ခတ်ပိတ်ဆို့မှုတွေကတရားမျှတတဲ့ဒုဆောင်ချက်တွေဖြစ်သလားဆိုပြီးတော့လေမူဂျာဟစ်ကမေးခွန်းထုတ်ပါတယ်။လူတန်း40ကျော်ရှိတဲ့ဆင်းရဲတဲ့နိုင်ငံနဲ့ဆက်ဆံပတ်သက်မှုတိုးမြင့်ရေးနဲ့စီးပွားရေးအရေးကိစ္စတွေငွေစေဝါတိုက်ဖျက်ရေးကြိုးပမ်းမှုတွေအပါအဝင်ပုံမူချိတ်ဆက်ညှိနှိုင်းတုံ့ပြန်လှုပ်ဆောင်ရေးတို့နဲ့ပတ်သက်ပြီးဆွေးနွေးဖို့ဒီဆွေးနွေးပွဲကိုကျင်းပတာဖြစ်ပါတယ်။အာဖဂန်နစ္စတန်မှာတာလီဘန်တွေပြန်လည်အာဏာရသွားပြီးတဲ့နောက်မှာနိုင်ငံတကာအတိုင်းအဝိုင်းဟာအာဖဂန်နစ္စတန်ရဲ့အုပ်ချုပ်သူအသစ်တွေအပေါ်ဘလုံချင်းကကင်တွယ်မယ်နဲ့ပတ်သက်လို့လုံပန်းခဲ့ကြပါတယ်။အာဖဂန်ရဲ့တာလီဘန်အစိုးရကိုတော့သူတို့အာဏာရပြီးနောက်ပိုင်းတခြားဘယ်အစိုးရကမှတရားဝင်အတိအမှန်မပြုသေးပါဘူး။တာလီဘန်တွေဟာအစ္စလမ်ဘာသာအပေါ်တင်းကျပ်တဲ့အဓိပ္ပာယ်ကောက်ယူမှုကိုပြဋ္ဌာန်းထားပြီးအာဖဂန်နစ္စတန်နိုင်ငံမှာအမျိုးသမီးတွေဟာကြားမှခွဲခြားမှုအဖြစ်ကုလသမဂ္ဂကဖော်ပြပြောဆိုတဲ့တာလီဘန်တို့ရဲ့ဥပဒေတွေအတိုင်းနာခံနေကြရပါတယ်။အခုညီလာခံအစည်းအဝေးမှာတာလီဘန်ကိုယ်စားလှယ်အဖွဲ့ကိုထည့်သွင်းပါဝင်စေပေမဲ့အရက်ဖက်လူမှုအဖွဲ့အစည်းနဲ့အမျိုးသမီးအခွင့်အရေးအဖွဲ့အုပ်စုတွေကိုခြံလှန့်ထားခဲ့တဲ့အတွက်ဝေဖန်မှုတွေထွက်ပေါ်ခဲ့ပြီးကုလသမဂ္ဂနဲ့အခုဆွေးနွေးပွဲတက်ရောက်သူတွေဟာတာလီဘန်အစိုးရရဲ့မူဝါဒတွေကိုတရားဝင်ဖြစ်စေတယ်လို့ဖြစ်နေတယ်လို့အဖွဲ့အစည်းတွေကစွပ်စွဲပါတယ်။
ဆိုနီဘွဲမှာတာလီဘန်တွေပါဝင်စေဖို့အတွက်သူတို့ရဲ့သတ်မှတ်ချက်တွေကိုအလျှော့ပေးတာကသူတို့ရဲ့ကြားမှအခြေပြုတဲ့အဖွဲ့အစည်းဆိုင်ရာဖိနှိပ်မှုစနစ်ကိုတရားဝင်ဖြစ်စေရာရောက်မဲ့အနေနဲ့ရှိပါလိမ့်မယ်လို့ MSD International ရဲ့အကြီးအကဲ NS Scholar Mask ကဆိုနီဘွဲမတိုင်ခင်ထုတ်ပြန်ချက်တရားမှာပြောပါတယ်တာလီဘန်အာဏာပိုင်တွေကတော့အစ္စလာမ်ရဲ့ဥပဒေအောက်မှာနိုင်ငံသားအလုံးရဲ့အခွင့်အရေးတွေကိုအာမခံပေးထားတယ်လို့ထပ်တလဲလဲပြောထားပါတယ်။ဝူဝါဒပိုင်းမှာပင်ကိုမတူခြားနားမှုတွေရှိလင်ကစားတန်တမန်တွေအနေနဲ့ထိတ်တိုက်တွေ့တာထက်အပြန်အလှန်အကျိုးပြုမှုနဲ့နားလည်မှုနည်းလမ်းတွေကိုရှာဖွေတင်တယ်လို့မူဂျာဟစ်ကပြောပါတယ်။မြစီမနျူးဆာဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးကြတာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။